တိုက်ပွဲများကြောင့်တင်းရှောင်လာတဲ့စစ်ဘေးရှောင်ပြည်သူတွေကိစ္စနဲ့ပတ်သက်ပြီးကချင်ပြည်နယ်အစိုးရဘက်ကမေလ17ရက်နေ့ကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။သတင်းစာရှင်းလင်းပွဲမှာကချင်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာခတ်အောင်ကကချင်ပြည်နယ်မှာအေဘီလဒုတိယပတ်အတွင်းတပ်မတော်နဲ့ KIA တို့တိုက်ပွဲတွေဖြစ်ပေါ်ခဲ့ကြောင်းနိုင်ငံတော်သမ္မတနိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်တို့မှကွန်ဆင်ဆောင်ရွက်ကူညီရန်လမ်းညွှန်ခဲ့တာကြောင့်ဒေါက်တာခတ်အောင်ဦးစီးတဲ့ဦးစီးကော်မတီကိုဖွဲ့စည်းခဲ့ပြီးသက်ဆိုင်ရာအဖွဲ့အစည်းလိုက်ဦးဆောင်ဆောင်ရွက်ခဲ့တဲ့အခြေအနေတွေကိုရှင်းလင်းခဲ့ပါတယ်။ကချင်ပြည်နယ်အစိုးရအဖွဲ့မှပြောရေးဆိုခွင့်ရှိသူဥပဒေချုပ်ဦးဒီစီရန်ကကိုယ်တိုင်သွားရောက်ရမှာ KIA အခြေစိုက်တဲ့အဆောက်အအုံများမီးလောင်တာမှအပကျေးရွာအခြေအနေမှာအကောင်းပကတိဖြစ်ကြောင်းပထမအကြိမ်မှာရွှေပြောင်းလုပ်သား252ဦးကိုကယ်ထုတ်ခဲ့ကြောင်းအေဘီလ30ရက်နေ့မှာမြကြီးနားမြို့မှာပိတ်မိပြည်သူများလွတ်ပေးရေးဆန္ဒပြမှုများဖြစ်ပွားခဲ့ကြောင်းကြေးရွာသားများပိတ်မိနေတာကိုလည်းမတွေ့ရကြောင်းအစိုးရတပ်မတော်ကပိတ်ထားတာကိုလည်းမတွေ့ရကြောင်း KIA ကပိတ်တာကိုလည်းမကြားမကြောင်းသတင်းမီဒီယာတွေမှာအချို့ပြောကြားချက်တွေဟာမှန်ကန်တဲ့အခြေအနေမဟုတ်ကြောင်းအောက်ခြေမှာပိတ်မိနေတာဟာမရှိပါကြောင်းပြောကြားခဲ့ပါတယ်။ဒါအပြင်တပ်မတော်မှလမ်းမကြီးပေါ်တွင်မှသာရှိပြီးအဘယ်ကြောင့်ဒီလိုပိတ်မိနေတာကိုဆန္ဒပြကြတာဟာမဟုတ်မှန်ပါကြောင်းမန်ဝဲလိုင်းနောင်ခုကြည့်ရမှာလဲထိုနီးတိုင်းဖြစ်ပါကြောင်းမဟုတ်ပဲအဘဲကြောင့်ပြောပြတာကိုသိလိုပါကြောင်းပြောကြခဲ့ပါတယ်။ကချင်ပြည်နယ်အစိုးရအဖွဲ့ရဲ့လူမှုရေးဝန်ကြီးဒေါက်တာသင်းလွင်ကကချင်ပြည်နယ်မှာလက်တော်အားဖြင့်တနိုင်း၊ကာမိုင်း၊လဝါ၊မြကြီးနား၊ဝိုင်းမော်မြို့နယ်၊ရှင်ငောကြည့်ရနဲ့ချီဖွေမြို့တွေမှာတိုက်ပွဲဆောင်သူများခုလုံနေကြောင်းကချင်ပြည်နယ်အစိုးရအဖွဲ့ကလုပ်ငန်းကော်မတီ၄ခုခွဲကကိုကြီးထောက်ပံ့ရေးပညာရေးကျန်းမာရေးလုံခြုံရေးအခြေအနေတွေကိုလုံလုံလောက်လောက်ထောက်ပံ့နေကြောင်းရိတ်ခါအနေနဲ့၃လဆောင်ဝန်ကြီးရှိနေပြီးလူဦးရေမှာလည်းပြောင်းလဲရှိနေတယ်လို့ဆိုပါတယ်။တနိုင်းဒေသအောင်လော့ကျေးရွာသားများအခြေအနေနဲ့ပတ်သက်ပြီးအောင်လော့ကျေးရွာကိုကိုယ်တိုင်သွားရောက်ခဲ့ရမှာကျေးရွာဟာတမဟာနှစ်နယ်မြေနဲ့တဆက်တည်းဖြစ်ပြီးတမဟာနှစ်အပိုင်းရှိအဆောက်အအုံများမြှို့ထားတဲ့အခြေအနေဖြစ်ပြီးကျေးရွာအိမ်တွေဟာအကောင်းပကတိအတန်းသာဖြစ်ပါကြောင်းလက်နက်ကြီးများလေယာဉ်များနဲ့ကျေးရွာအတွင်းပစ်ခတ်တဲ့လက္ခဏာကိုလည်းမတွေ့ရကြောင်းချက်ချင်းဒီကယ်ဆယ်ရေးများအစိုးရအဖွဲ့မှကယ်ဆယ်ရေးများသွားရောက်ခဲ့ပေမဲ့လည်းကျေးရွာသားများမှာတောအတွင်းမှထွက်လာခြင်းမရှိကြောင်းပထမအကြိမ်မှာတောအတွင်းဇေယောင်းသူများရွှေပြောင်းနေထိုင်သူ200ကျော်ကိုကယ်ထုတ်ကသက်ဆိုင်ရာဒေသကိုရွှေ့ပြောင်းခဲ့ပါကြောင်းမေလ17ရက်နေ့စည်ရင်အရအောင်လော့ကျေးရွာမှာမြကြီးနားတနိုင်းလဝါဒွန်ပန်နေရာတွေကိုထွက်လာတဲ့လူဦးရေမှာ988ဦးရှိနေပြီဖြစ်တယ်လို့လူမှုရေးဝန်ကြီးကပြောပါတယ်။အေဘီလ18ရက်နေ့မှမေလ17ရက်နေ့အထိအစိုးရစည်ရင်နေအရမြကြီးနားမူကောင်တနိုင်းဖကန့်ဝိုင်းမော်ချီဖွေမြို့နယ်တွေကိုတိုက်ပွဲကြောင့်တင်းရှောင်းသူဦးရေ9881ဦးရှိပြီးကချင်ပြည်နယ်အစိုးရအဖွဲ့နဲ့လူမှုရေးအဖွဲ့အစည်းများအလူရှင်များကလက်တလောမှာလုံလောက်စွာထောက်ပံ့ပေးထားတယ်လို့သိရပါဗျ။